အားလုံးပဲမင်္ဂလာပါခေါရဲအောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ channel လေးကနေမိမိအိမ်မှာမထားသင့်တဲ့မလုပ်သင့်တဲ့လက်လိုက်စီမဲ့အချက်26ချက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အိမ်တိုင်းမှာလက်ခော့ဖို့လက်ခော့ပစ္စည်းတွေထားလို့ရသလိုတချို့မထားသင့်တဲ့ပစ္စည်းတွေထားတာကြောင့်လည်းမိမိအိမ်မှာလက်လိုက်စီပါတယ်မိမိအိမ်မှာလက်လိုက်စီမဲ့အချက်26ချက်ကတော့နံပါတ်1မိဖို့အားဆလောင်းမအုပ်ခြင်းနံပါတ်2အိမ်အောင်ဦးစင်းလေအောင်ကြကိုလင်းကြတဲ့နေရာတွင်ထားခြင်းနံပါတ်3မိမိဇနီးတွေအားညာဘက်တွင်အိပ်စေခြင်းနံပါတ်4ထမင်းချက်ရင်တချင်းဆိုခြင်းနံပါတ်5ရဝင်ကာစအချိန်တွင်အိပ်ဆက်ခြင်းနံပါတ်6ရဝင်မိုးချုပ်လေချုံခြင်းနံပါတ်9နေဝင်နေထွက်ချိန်တန်းရှာခြင်းနံပါတ်8နေဝင်နေထွက်ချိန်ကလေးများကိုရိုက်ခြင်းနံပါတ်9နေမိုးတဲ့ချိန်တိရစ္ဆာန်များအားတက်ဖြတ်ခြင်းနံပါတ်10နေထွက်နေချိန်မှာချိန်စာတိုက်ခြင်းနံပါတ်11မြို့သမီးများရဲ့မတန့်ရှင်သောပစ္စည်းများကိုအိမ်ဦးခန်း၌ထားခြင်းနံပါတ်12မိမိဝတ်သောပစိုးထမိန်ဖြင့်လက်နာတုပ်ခြင်းနံပါတ်13အိမ်အပေါက်အားနောက်ပြန်ဝင်ခြင်းနံပါတ်14လက်နာမသစ်ဘဲအစာစားခြင်းနံပါတ်15မိမိခန္ဓာကိုယ်မှအမွေးမြင်နဲ့မတန့်ရှင်သောပစ္စည်းများကိုအိမ်တွင်စွန့်ပစ်ခြင်းနံပါတ်6တောက်ရည်ဦးရေမလဲပဲ6နေခြင်းနံပါတ်9တောက်ရည်ဦးမှရေကိုထမင်းချက်ရမှာ3ခြင်းနံပါတ်18လင်းအောင်ကြအားစိတ်ဆို၍ကြောခိုင်းအိတ်ခြင်းနံပါတ်19တသမီဇနီးကိုလင်းအောင်ကြကငွေဒါမှမဟုတ်အစားအစာပြည့်ပေးခြင်းနံပါတ်20အဝတ်အစားများပြောင်းမြန်ဝတ်ခြင်းနံပါတ်21အိမ်အပေါက်အားကြောခိုင်းဝင်ခြင်းနံပါတ်22ထမင်းစားရင်အိတ်ငိုက်ခြင်းနံပါတ်23အေးမျက်နှာစာမှာကလေးများကိုအပေါ်အလေးစွန့်ခိုင်းခြင်းနံပါတ်24မိမိအိမ်၌လာတဲ့တောင်းစားသူများကိုဆဲဆူလိုခြင်းနံပါတ်25အိမ်သားတရင်အစားစားခြင်းနံပါတ်26စားတော့ပြီးတော့အုတ်ခွက်ပကံများကိုချိန်ကြာမြင့်စွာမစေးဘဲထားခြင်းနံပါတ်29အုတ်ခွက်ပကံများကိုတည်၍တချင်းဆိုခြင်းနံပါတ်28အရှိတတဲ့မှာသမိန်စကတ်များကိုလှမ်းခြင်းနံပါတ်29မိမိအိမ်၌မိမိထားသောလိပ်စံများကိုအစာမကြွေးဘဲဘဲနဲ့ချင်းတို့ကိုရှောင်ကျင်ပါမိမိတို့အနေနဲ့ဒီအချက်များကိုရှောင်ရှားပြီးစီးပွားဥစ္စာတိုးတက်နိုင်ကြပါစေကျွန်တော်ရဲ့ channel လေးကိုလည်းကြည့်ရှုပေးကြတဲ့အချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်